Ja, ja, lenn um ihn, noch! Ja! Ja, ja, ja! Nimm mal, was die Leute hören! Ja, ja! New fee ale mata chin po lai da le da be tat tat la a to bo cha a ne a ne wa interview phi phi da tway ya le to le to tu blo phit wa le ma ti lai u chi ya ko ko la nga a yan play khan ya play khan ya me yok paung ni la ma ti u lo la la play ni cha a yan chit pi wa lai yin so lo shin tu lo play wa bian ya mho ho blo pya ma le sa ma chit khan ya lo le a yan chit da tu lo wa khan chin le ta a view site da le taw win do da le khan chin de ka yan chit pi yo taw win do da le cha tu lo ma khan nai no bian a na le ya khat de le မင်္ဂလာပါမကမိုင်ဝါကိုမွေးရဆုံးပေါ့နော်ညီမကန်လန်တော့ဗာဖြစ်တာပါဟုတ်ဟောဒီကိုင်းမာရမွန်က TikTok အလို TikTok ယူ TikTok ဆယ်လီပေါ့နော်အလို TikTok အရင် sorry ကောင်မလေးတက် character နဲ့ဟုတ်ဒီနေ့ရရမယ်ဆိုတော့အလို TikTok ဆော့ရလေးကြည့် TikTok ရဝင်ကြည့်နေအောင်ဘာရဘယ်လူလေးဆော့ရမလဲဟုတ်ငယ်ချင်းတွေလည်းပါတော့လေအဲမတရားလည်းဖြစ်မယ်ပြောရမယ်လို့တော့ထင်ပါတယ်ပြောဒီကားလေးကလည်းဆနအကိုပြောသလိုပေါ့ပါလေအကုန်လုံးလေးပေါ့ပါလေးစင်းလေးဆိုတော့အပျော်လေးပဲဆိုတော့လေအာငယ်ချင်းတွေနဲ့အမှတ်တရလေးပြောပါလေးတယ်ဟုတ်ဟုတ်အကိုကယုံကြည်ပါရဲ့အကိုကလည်းအရင်ကတည်းကလည်းဟိုစိမ့်တာလည်းမဟုတ်ဘူးเนาะအရင်ကတည်းကလည်းဒီဥပညာလောကမှာတွေ့ကြုံရှိပြီးသားဖြစ်တဲ့အတွက်အားကြောင့်အကိုလည်းယုံကြည်လို့ဒီရလေးပြပစ်တာပါဟုတ်အာဒါဆိုရင်ဒုတိယချိန်များဟုတ်အဲတတိယချိန်နဲ့ချိန်နှန်းလေးရနော်နည်းနည်းနည်းလေးလမ်းအာပြောရဲအခုအရင်တော့ဆိုရင်တော့ရိုက်နေကြတော့တိုက်တော့မဆိုင်အခုကကင်မရာနဲ့နည်းနည်းစိမ့်လာတော့ရိုက်ရမှာနည်းနည်းရင်တုံးဒါပေမဲ့ပြောရဲကိုအဲ့လိုမျိုးကိုဝါသနာပါလေးလောက်ရမှာဆိုဟုတ်အဲအဲ့လိုမျိုးရှိလားဆိုတော့ရှိတယ်ရှိရဲဆိုတာလေဘယ်လိုမျိုးလဲမနည်းနည်းလူနည်းအခုဆိုဟိုဘာလဲအိမ်တော်ကားရပါလေဆိုလို့ရှိရင်အဲအဲ့လိုမျိုးဆိုလို့ရှိရင်တချို့ပြောရလေမိယောက်ျားလေးရွေးရင်မိန်းမလေးတွေမိန်းမတွေအတွက်လည်းရိုက်ရမယ်ဆိုအဲ့လိုကောင်မျိုးလေးရိုက်ချင်တယ်နည်းနည်းခက်ဆူဆူလေးပါတဲ့မလားယောက်ျားလေးတွေနဲ့ပြန်ကလဲစားချေရခန်းလေးပါလေအဲ့တကယ်လည်းအပြင်မှာမိန်းကလေးတွေပါပို့ပြီးတော့ခံစားရရင်များလာလို့လေနော်ဟိုအချစ်ကြီးလည်းခံစားရရင်မိန်းကလေးတွေပဲအိမ်တော်ကြီးလည်းမိန်းမတွေအဒီမှာမိန်းမတွေအတွက်ကနည်းနည်းနေရာနည်းချင်းနေပေါင်းပါအဲ့ဒါနဲ့မိန်းကလေးတွေလည်းနဲ့ဘောင်ကျဲမဲ့ကောင်မျိုးလေးရိုက်ချင်အချိန်ချင်းပေါ့ကိုအချိန်ချင်းပဲအခုချိန်ထိတာမှရင့်ကျက်နေတယ်လို့မထင်နဲ့အခုချိန်ထိအသက်ကကွဲလိုက်ကွဲလိုက်ပဲအဲကွဲနေတော့မှအခုချိန်ထိသူများရဲ့တငယ်ချင်းတွေကကလေးတွေရရကုန်ကိုအခုဒီအချက်ကဘာမှမသိသေးဘူးကစားကွင်းဖြစ်နေတယ်လူတွေကဟုတ်ကြည့်ရကိုကောငါကအရင်ပလေးခံရရဲ့ပလေးခံရမယ်ရုပ်ပေါက်နေလားမသိဘူးလို့လာလာပလေးနေတာအရင်ချစ်ပေးွားလိုက်ရင်ဆိုလို့ရှိရင်တို့ကပလေးွားပြန်ရအောင်ဟုတ်ဟိုဘယ်ပြောမလဲစမချစ်ခင်ရတော့လေအရင်ချစ်တာတို့ကခံစင်တယ်လေတအဲ့ view site တာလေးတဝင်းတူတာလေးခံတယ်တကယ်ချစ်ပြီးတော့တဝင်းတူတာလေကြတော့တို့မခံနိုင်တော့ပြန်အဲ့တော့နားလေရခက်တယ်လေဟုတ်တယ်အရင်ချစ်ရင်တို့မခံနိုင်ဘာလို့လဲမသိဘူးတို့ပဲပြောရလေအဲတဝင်းတူတာလေးခံစင်တယ် view site တာလေးခံစင်တယ်ဆိုတော့အော်တကယ်တကယ်တော့ဒါမိမတွေကမိခင်စိတ်ရှိရဲ့မိမတွေဆိုတော့ဒါတော့ပွားတော့သူတို့ကပွားရလို့ကွာကွာမင်းတို့ချစ်တဲ့စိတ်နဲ့ကြည့်နေကို့ကိုချစ်လို့အမ်တည်ရမလားစိတ်ပူလို့ပြောရတယ်ဒါပေမဲ့သူတို့ကဟာနားနီးရအရင်ပွားရမခံနိုင်တော့အဲ့လိုဖြစ်ကုန်တခါလေးကြရလေကို့ကိုဖျက်ပြီးကို့ကိုကွဲနေရပဲအဲ့လိုကိုဒါရတော့ဒီမှာတော့အဲ့လိုနဲဟိုဘယ်လိုပြောမလဲကိုနဲတိတ်အစင်ပြင်းမဲ့လို့နည်းနည်းရှားမယ်ထင်တယ်ဘာလဲဆိုတော့နည်းနည်းဆိုးတယ်ဆက်ကြိုက်လို့ရှိရင်ပြောရမယုံကြဆိုးတယ်လို့ပြောရတယ်မင်းအဲ့ဆိုးတာလေးကိုပဲချစ်တာလို့ပြောတာတကယ်တကယ်ဆိုရင်မခံနိုင်ကြပြေးတာကြုံခဲ့ရတယ်ကြုံခဲ့ရတယ်အဲ့တော့ဘာလို့မျိုးချစ်တယ်ဘောကဆက်ချက်ပြောတာဟုတ်ဟုတ်ကြုံခဲ့ရငယ်ငယ်တုန်းကတော့ဒါဟိုဘယ်လိုပြောမလဲကြုံခဲ့ရတော့အတွေ့အကြုံရှိတုန်းကတော့အာယူမှုပေါ့နော်အဲ့လိုမျိုးအတွေ့အကြုံနဲ့ရသွားတော့လေတချို့ဟာခွန့်လွတ်တဲ့အရာခွန့်လွတ်တယ်ခွန့်လွတ်ကြည့်ရပေါ့နော်ခွန့်လွတ်လို့ရရင်ခွန့်လွတ်လိုက်တယ်ခွန့်လွတ်လို့မရရင်တော့လေဆွန့်လွတ်လိုက်တယ်အဲ့လေနောက်ပိုင်းကလေအာဆွန့်ရပြောလို့ဘောကမှလေအရင်မပြည့်စုံရင်တော့လေစိတ်ချမ်းချမ်းတသာလေးပဲနေကျင်တယ်အရင်ပြည့်စုံပြီးတော့စိတ်ဆင်းရဲနေဘောကြီးလည်းမနေချင်ဘူးပုံမှန်လေးကိုပဲစိတ်ချမ်းချမ်းတသာလေးနေကျင်တယ်အဲ့တော့ကိုယ်ကိုစိတ်ချမ်းသာကိုယ်ကိုပျော်အောင်ထားမဲ့လူမျိုးနဲ့ပဲတွေ့ချင်တယ်အရင်တော့မလေးလာပြပါဘူး TikTok ကကြတော့ညီမတို့ပုံမှန်လဲစော့နေကြဆိုတာလေအဲအခုကလည်းပေါ့ပါပါလေးပဲဆိုတော့ဒါကိုအခု trend ဖြစ်နေတဲ့ဟာလေးပဲဘယ်ဟာလေးရှိမလဲတချင်းလေးလိုက်ကြည့်ရအောင်နည်းသူများရဲ့ကာလိုက်လေလဲကိုကတိတ်မကဟုတ်ဟုတ်ဒီကအမုန်းစံနေရဖန်လား Flora လေးလည်း share လာလေးအဲ
တဘောကြလေလေအဲ့ဒါလေးကြည့်ရဟိုအဲ့ဒါ new feed တစ်ခုလို့တညလုံးအဲ့လိုမျိုးကြည့်လိုက်ရင်အဲ့ဒါပဲတက်တက်လာရီရတယ်အဲ့ဒါလေးတဘောကြလို့အခုအဲ့လိုမျိုးဒီအိမ်နောင်ကြီးနဲ့ပတ်သက်တဲ့ကားတွေအခုလိုမျိုးအမုန်းဆက်လန်းအတွက်လိုကားမျိုးလေးစိတ်ဝင်စားတယ်ဟုတ်အခုကကြည့်နေတာအာလီလာဖြစ်တယ်ကြည့်ဖြစ်တယ်ပေါ့အာတချို့အဲ့ဟိုကလေဟိုအနီပါလဲအဲအနီကနေရောအရန်ဟိုပောက်ခွဲရတာဆိုအဲ့လို throw ကြတာလေဒါကြီးလဲကြီးอ่ะအာတကယ်တကယ်ဆိုအော်ကိုသူ့နေရာမှာဝင်ကြည့်လိုက်လို့ရှင်တကယ်တကယ်ကြာအရန်ပင်မန်းနေတော့အဲ့နေရာတိကျဆောင်ရတာလေအဲ့ခါကျတော့အော်လို့ဟိုတကယ်တော်ကြတယ်ဒီကားရဲ့မှာလေအာအကုန်လုံးအာလီလာအကုန်လုံးအဲ့နောက်ဆုံးထွက်တာအဲ့ဒါလေအခုံဆော့ခုံဆော့လေးရပြီးတော့အရန်ဒေါသရအဲ့ဒါလေကြီးရရှင်ပြီးသွားတယ်ပေါ့နော်ကြီးပြီးဟို new fee ကလေမတက်ပုတ်လိုက်တာလေအဲ့ဒါပဲတက်တက်လာအဲ့တဘောတော့ကြာအဲ့နေဟိုအင်တာဗျူးဖြည်ဖြည်တာတွေ့ရလေသူလည်းတော့သူဘလို့ဖြစ်သွားလဲမသိလိုက်ဘူးတိုက်ဆိုင်နေရတကယ်ဆောက်စာကြည့်ရတော့မယ်ဆောက်မချက်ချင်ကျောင်းနေနီးလာပြီဆိုတော့နည်းစာနဲ့ငယ်တော့ဆိုလို့ရှိရင်တော့ဒါစာနဲ့ဟိုနီးစက်မှုရှိနေရောလေမချက်ချင်လဲကြဲအခုကျနည်းနည်းအလန်းဝေးဝါးဆိုတော့စာမချက်ချင်တော့ဒါပေမဲ့လည်းအော်ဝဲတော့ရအောင်ယူရမယ်စိတ်နဲ့အာအဲ့ဒါအဒီကားလေးကတော့ဟိုဒီဆက်လန်းဆက်အိမ်ပုံစံလေးလည်းစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့လေအဲ့လိုအမြင်နဲ့ဒီတုတ်ဆောင်ကြီးရဲ့တုတ်ဆောင်လေးကလည်းကောင်းတယ်ပေါ့နော်။ဘာမျိုးလုံးကလေးကြရင်တော့ဘလို့လာမလဲမပြောတတ်ဘူးဒါအဲ့ကိုစဉ်းစားနေရအဲ့ငါလည်းဘယ်နေရာမှာဘလို့လေးလောက်ရမလဲအဲ့လိုလေးစဉ်းစားနေဟာ။အာတူတူရဲ့လို့မရှိဘူးအကုန်လုံးတော့လိုက်တူရဲ့အခုဆိုလို့ရှိရင်လေဝိုင်းရင်မှမဟုတ်အခုတက်တက်ဆိုင်ရယ်လဲတော်ရဲလူတွေအများကြီးရှိရဲ့ခါကြတော့သူတို့တွေအကုန်လုံးလိုက်ပြီးအတူယူရဲ့အော်ဘယ်နေရာမှာသူတို့ဘယ်လိုမျိုးလေးလောက်သွားရဲအဲဘယ်လိုနေရာမျိုးမှာသူတို့ဘယ်လိုအိုင်ဒီယာလေးသုံးသွားရဲဆိုရယ်အဲအဲ့လိုမျိုးအကုန်လုံးလိုက်ကြည့်ဖြစ်တယ်ဟုတ်ဒီမှာတော့ဆနပြောသူပေါ့နောက်ပိုင်းကိုကလန်လာရဲ့ဟိုင်ပေါ်မူတည်ပြီးတော့ပဲကာရိုက်တာပေါ့နော်ကိုလုံးနိုင်မဲ့ဟာမျိုးအခုဒီဟာတော့ဒါအရင်ခက်ခက်လည်းမဟုတ်ဘူးဆိုတော့လေဒါပေမဲ့လည်းဒါကိုရိုက်ရမဲ့အခန်းလေးမှာအကောင်းဆုံးတော့ရင်မတို့ဆောင်ရမှာပါဟုတ်ကိုလည်းတော့အဲ့လိုမျိုးပြောကြတာဘူးလားကိုတော့လည်းလိုက်တဲ့ခါကိုလည်းဟုတ်တယ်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 ထားခဲ့သွားတဲ့ဘာညာဘောတရားလားအတင်းလိုက်ဆိုတော့လေကြောက်ကြောက်လလန့်နဲ့ကားဟောတက်ပြေးရတော့ကားရာကြီးကားပေါ်မှာခွာပြီကိုကလည်းအတင်းနေလိုက်ဆိုရင်အားကုန်နေပြန်လူကဘေးနားကနေကြည့်ရပြီးလည်းပြောချက်ကိုချက်ကန်သူကအတင်းကားဟောတက်သွားကိုကငိုယိုးပြီးအဲ့ကနေပြီးတော့ငိုယိုးပြီးလမ်းလျှောက်ပြီးအဲ့တဆုံးပဲပြန်သွားနော်ရှက်လည်းမရှက်ဘူးအဲရန်အရန်မှုအပြည့်နေပေါ့ကတည်းကလေးပဲရှိသေးတယ်လေရီစားရပါထားတာတိတ်အတွေ့အကြုံအရင်မရှိသေးပြီးတော့လေအဲ့တော့ကလေသူကနည်းဆရာကြက်ပရိုကြက်လိုမျိုးသွားတွေ့ရပါဘာသူကအဲ့လိုအရင်ချက်တက်တာလေအရင်ချက်တစ်ခုခုကိုနဲ့အဲ့လိုစိတ်ဆိုးစိတ်ကကိုကစကားပြောဆိုဟာသူကနေရလေလက်တိညက်ထုတ်သူကသူတွေးထွက်အောင်လုပ်လာအာလက်တိအဲ့လိုလေလို့ဟာသူကအရင်ချက်တယ်ဗောအဲ့နဲ့ကောင်မလေးကအရင်နေထင်ကြီးွာသူကအရင်ချက်တာပဲတစ်ခုခုသူအသားအနာအောင်လုပ်တယ်ဆိုတော့အရင်ချက်ပေးလိုက်တာအမှားလေပလိကန်အခုမနိုးဒီဇက်လန်းကိုအကုန်လုံးပေါ့နော်အားလုံးအားထည့်ပြီးတော့စူးစမ်းပြီးတော့ကျုံဆောင်မှာဖြစ်တဲ့အတွက်ဒီဇက်လန်းလေးထွက်လာတဲ့အခါကျလို့ရှင်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ဟုတ်